အညာတစ်ခွန်းကပြကြဖို့စင်ပြောပြရရင်အာနာရှင်တော်လည်းရင်အမြင့်ဖြုတ်ဖို့မြင်တော်တော်ကပြည်သူများညီညွတ်လို့ပင်ဖတ်စစ်တော်လည်းရင်ထပါလိမ့်မယ်တင်ဖတ်ရပြည်တော်စုရဲ့ရှိပြီဖတ်ရယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံတွေပင်ပြင်းချောင်းကုန်စင်အညာတစ်ခွန်းကဲဒီတပတ်မှာတော့အညာတခွင်ရဲ့တိုးတက်လာတဲ့စစ်ရေးနိုင်ငံရေးအကြောင်းအရာတွေကိုရွာစောပြည်ကျော်ကဖောက်သည်ချခြင်းပါတယ်ဗျာပြီးခဲ့တဲ့19ဇူလိုင်ရက်ဟာဆိုရင်မြန်မာနိုင်ငံရဲ့အာဇာနည်နေ့လို့တတ်မှတ်ခေါ်ဆိုကြတဲ့နေ့ပေါ့ဗျာသူဂျွန်ဘောကရောက်နေတဲ့နိုင်ငံကိုအသက်ပေးကယ်တင်ခဲ့ကြတယ်အာဇာနည်ခေါင်းဆောင်ကြီးတွေကိုခက်အဆက်ဆက်အောက်မေ့တတိယပြီအလေးအမျက်ပြုတ်ကြတဲ့နေ့တနေ့ပါပဲဇူလိုင်လရဲ့မိုးရေဇက်တွေအောက်မှာမြန်မာနိုင်ငံအနှံ့ပြားကအာဇာနည်တွေတဖြုတ်ဖြုတ်ကြာဆုံးကြခဲ့ကြတာယခုတက်တိုင်းမေ့မရတဲ့အဖြစ်အပျက်တွေအဖြစ်မြည်သူရင်ထဲမှာရှိနေတာပါလွန်ခဲ့တဲ့နှစ်ဇူလိုင်လထဲမှာလဲစစ်တပ်ကတိတ်တဆိတ်ကျိုးပေးလို့ကိုကျင်ပြီးကိုဖြိုးစရာတော့အပါဝင်ယုံကြည်ချက်ကြောင့်အကျဉ်းချခံရတဲ့နိုင်ငံရေးအကျဉ်းသားတွေကြာဆုံးခဲ့ရပါတယ်သူရဲကောင်းတွေအာဇာနည်တွေဆိုတာသူတို့ကိုဆုံးရှုံးပြီးမှပြည်သူကပေးတဲ့ဘွဲ့ဖြစ်တာမို့ကာယကံရှင်တွေကတော့မသိနိုင်တော့ပါဘူးဗျာဒီလိုမစုံမနစ်စိတ်ဓာတ်နဲ့အာနာရှင်ကိုတော်လန်ခဲ့ကြတဲ့စိတ်ဓာတ်တွေကိုပဲအားလုံးလက်ဆင့်ကမ်းပြီးတိုက်ပွဲဆက်လက်ဝင်ကြရမှာဖြစ်ပါတယ်အဲဒါလိုပဲအခုနှစ်အာဇာနည်နေ့မှာအထိတ်အမှတ်ဖြစ်ပြည်တွင်းပြည်ပကဒေါ်လန်ရေးရဲဘော်တွေကချီတက်ပွဲအလေးပြုပွဲတွေဆင်နှွဲခဲ့ကြပါသဗျာလူမျိုးကြီးဝါဒတိုက်ဖြတ်ကြအာဇာနည်ဟာကိုဥမကဆိုတဲ့ကျွေးကြော်တန်ကိုလွတ်လပ်ရေးခစ်ဥကလေးကလက်ရှိခစ်အထိနှစ်ပေါင်း80ကျော်အတွင်းမှာအကျေလုံးဆုံးကြာရလာပါပြီဗျဒန်းတူညီမြမှုအတွက်တိုက်ပွဲဝင်ခဲ့ရသူအပေါင်းကိုဦးညွတ်ဖို့အထိပြည်သူတွေရဲ့ညီညွတ်ရေးစိတ်တဟာအခိုင်အမာရှိနေတာပါဒါဟာကိုကန်းချင်မကိုဆုံးဖြတ်လူတိုင်းရဲ့ဒန်းတူညီမြချင်းဆိုင်ရာမျှော်လင့်ချက်လဲဖြစ်သလိုနေပေါင်းများစွာမညီမြမှုတွေကြောင့်ပရိပခအမျိုးမျိုးကိုရင်ဆိုင်ခဲ့ကြတဲ့ပြည်သူတွေရဲ့ငြိမ်းချမ်းရေးအမြင်လဲဖြစ်ပါသည်ဗျ။အညာတခွေ။ကိုင်ဗျ။ဒီနှစ်အာဇာနည်နေ့မှာရောအညာသားတွေဘာတွေထက်လူထားကြသေးတုံးဆိုတာဆက်လက်အစီရင်ခံရအောင်မယ်ဗျ။အညာမှာအလူဘုံတွေတစ်ချိန်ချိန်ပြီးကြလွန်းလို့ရှေတန်းကိုထွက်ပါလို့နောက်တန်းမှာပဲနေလည်းရင်ပရိသာရုတ်ကမြားနဲ့သင်းញိုင်ကုန်သင်းញိုင်ကုန်သင်းញိုင်ကုန်မြင်းဖြစ်နေကြတဲ့စာကတက်တွေအကြောင်းကတော့ဒီလိုပါဗျာသုံးစင်အညာတခွေမြောင်းကန်ကောမြိုင်ရေစကြိုးစတဲ့ဒေသတွေမှာဝစ်ကျင်တူပြီးစခန်းချနေကြတဲ့စခတက်တွေကိုမဟာမိတ်တက်တွေကအဝေးပစ်တွေရှော့တိုက်တွေနဲ့စော်ထားပါတယ်ရေစကြိုးမှာတော့ငင်းချံဗလက်တိုက်ကအဖွဲကမအာလာတက်တွေကိုမပြောဘူးကျွေးလိုက်တာအရာရှိနှကောင်အပါဆယ်ချီငရဲစခန်းကြွသွားတယ်လို့သိရတယ်ဗျို့အဲ့ရပိုင်းမှာပဲစကာစအပေါင်းအပါအချို့ရေစကြိုးစူပေါင်းယုံမှာជីជីကြောင်ကြည့်နဲ့အစီအဝေးခိုးလို့နေကြတဲ့ပီဒက်တွေကလည်းမြန်သလားမပေးနဲ့ဗျို40မမနဲ့အဲ့ဒီယုံနဲ့သွားပြစ်ထဲ့လိုက်လို့မိရန်ကားတွေရောက်လာပြီးနှစ်ကောင်အေးပေါ်ပို့လိုက်ရတယ်မြိုင်မှာလဲစာကာဆရဲ့လက်နှစ်တိုက်ကကပ္ပဆ
ဆက်မှုနှစ်ကိုမဟာမိတ်တပ်တွေရှော့တိုက်နဲ့ထူထားသေးတယ်။အာနာရှင်စစ်တပ်ရဲ့အယူမီဝိုင်းမုံကတော့ရှော့တိုက်တုံးတွေကြားတယ်။ဒေခံကမသာဖြစ်ရာအပါကမကြည့်တော့ဖျားတဲနေတော့အခါယောဂဆိုတဲ့အထာဗျ။ဒီတစ်ပတ်ထဲမှာစောကတရင်လဲခေလာတာမဟုတ်ဘူးဗျ။မကွေးဘက်ကစောနေကိုစစ်ကြောင်းထိုးလာတဲ့မအားလာတက်တွေအကြီးအကျယ်အထိနာသွားလို့ထုံစံအတိုင်းလေရင်နဲ့လာကျဲကြတဲ့ပွဲပေါ်လေမဟာမိတ်တပ်ပေါင်းစုတွေကတက်လာလမြောက်ကိုတအုံအုံမိုင်းဆွဲတဲ့အပြင်စစ်ကားတန်းကိုရော့ကက်နဲ့ပစ်လိုက်တာပြစ်မှတ်ကိုကွက်တိထိတယ်လို့သိထားရတယ် MUG ကာကွယ်ရေးဝန်ကြီးဌာနကလည်းစာကာစာတက်တွေဒါဇင်နဲ့ချီထိကြိုက်တေဆုံးမှုရှိကြောင်းအတီးပြုထုတ်ပြန်ထားပါသေးတယ်ဗျ။ရွှေဖို့မှာတော့အကျန်းဖက်ပြူနဲ့စစ်သားတွေကိုနယ်မြေခံတော်လန်ရဲတပ်တွေကသီးနှံအရွယ်မျိုးစုံမမမျိုးစုံတိုးရှည်မျိုးစုံနဲ့ဝိုင်းတွယ်ကြလို့အရာရှိအဆင့်သုံးကောင်အပါဝင်အများအပြားတေစရင်တက်သွားပါတယ်။ရှော့တိုက်တုံးရှစ်လုံးမှာသုံးလုံးကပြင်မှတ်ကိုအကြအနပြစ်လိုက်နိုင်တယ်လို့တော်လန်ရင်အင်အားစုတွေကပြောပြလာတယ်ဗျ။အဲ့ဒီငားမီရပြည့်ရွှေဖုန်နဲ့ဝက်လက်တဝိုက်မှာမကြာခဏအတက်အဆုတ်လုံနေကြတဲ့စာကာစာတွေကိုမဟာမိတ်တပ်တွေကဟော်လီဝုဒ်ရုပ်ရှင်ကားတွေလိုစော်ကြတဲ့ဖြစ်ရက်ကလည်းရှိပါတယ်ဗျ။စာကာစာတပ်တွေတက်အလာမှာမိုင်းအလူကျွေးခံရလို့ကစင်ကလေးရထွက်ပြေးသွားကြလေရဲ့ဗျို့နောက်နိုင်ကွာအကြာမှာပဲစုပ်သွားတဲ့ကောင်းတွေနောက်တပွိုက်မှာမိုင်းထက်ဆွဲခံရပြန်ရောဗျို့မအားလာတက်ကရှစ်ကောင်းကြွာသွားတယ်ရွှေဘူသားတွေရဲ့လက်တန်ကတော့ခုထိပြောင်းတုံးမြတ်ဆင်းအညာတခွေပြီးခဲ့တဲ့ဇူလိုင်လတတိယအပတ်ထဲမှာအညာတော်လန်ရေးတက်ပေါင်းစုတွေဟာရင်းမာပင်နဲ့ကဏီဘက်မှာရန်သူအင်အားတရားကျော်တက်ဆွဲထားတဲ့နေရာတွေကိုရှော့တိုက်တုံးအပဝင်လက်နက်ကြီးတွေလှူဒန်းထားတယ်လို့တတင်းကြားထားပါသေးတယ်ဗျ။စာခါတွေကိုလှူတဲ့အခါစနက်တန်ရှို့ပြီးလူရတာကသမစဉ်ကိုဗျ။အဲ့ဒီဘက်ကရွာတွေကိုလက်နက်ကြီးနဲ့ဒရဇက်ပစ်နေတဲ့ရဲတပ်ရင်း28ခုပြစ်မှတ်ထားပြီးအလှူပေးကြတာဗောလေပွဲနေ့စဉ်ဒီပါရှိတဲ့အဲ့ဒီရင်းမာပင်တွေကစုံချောင်းဆိုတဲ့ရွာမှာပဲဇူလိုင်21ကမအားလာတက်တွေစစ်ကြောင်းထိုးပြီးဒေသခံပြည်သူ12ဦးနဲ့တော်လန်ရဲရဲဘော်2ဦးကိုရဲရဲဆက်ဆက်တက်ဖြတ်သွားပါတယ်ပြီးတော့ခင်ဦးနယ်ဘက်မှာတွေ့ကြရပြစ်ခတ်ပြီးနယ်မြေလာရှင်းကြတဲ့အကျန်းဖက်စစ်တက်ကြောင်းပြည်သူငါးတောင်ကျော်အိုလွတ်အိမ်လွတ်ထွက်ပြေးနေကြရပါသေးတယ်ဗျအညာသားတို့ရဲ့သွေးကြွေးကိုအာနာရှင်တွေမကြာခင်ပြန်ဆက်ကြရပါလိမ့်မယ်အညာတခွေအခုလပိုင်းလူမှာအညာကိုကုတ်ကက်ဖဲထုတ်ဖို့ကြိုးစားနေတဲ့စာကာစာတက်တွေဟာသူတို့ရဲ့ဗန္နာရေးအဆောက်အဦးအထိုင်စခန်းလုံရှားစခန်းတွေပတ်တယောင်နဲ့ငင်းပုံတွေပါမချမ်းနေရအနှံ့ကဝိုင်းပတ်တိုက်ခိုက်ခံနေရပါတယ်ရာရာလက်နဲ့ပျောက်ကြားစစ်ကိုချဲ့ထွင်နေရတဲ့တော်လန်ရစ်တက်တွေကလည်းဖယဲသီးနဲ့ပြည်သူတွေစီကထောက်လန်းရေးတည်င်းရရှိတာစနစ်ကြတဲ့စူးစီးမှုတွေထတ်တိုးဆောင်ရက်တာတွေခက်စိတ်စိတ်လှုပ်လာကြတယ်ဖယဲသီးကတည်င်းပေးပြကြတဲ့အပြင်ဒေါ်လန်ရဲတပ်တွေရဲ့ပြစ်မှတ်ကိုစနစ်တကျထိမှန်အောင်ပြစ်နိုင်စွမ်းကလည်းအမခံပါပဲဗျို့အဲ့ထဲမှာပဲမဟာမိတ်တွေဘက်ကလည်းကင်အမျိုးမျိုးတတိအမျိုးမျိုးနဲ့စနစ်တကျဆောင်ရွက်နိုင်စေကြောင်းအညာတခွင်ကတိုက်တွန်းမြစ်တာပို့တာပါတယ်အညာမှာပွဲကားကြပြီဟေးဆိုရင်တစုတစ်ဖွဲ့ကောင်းဆိုတာထက်အစုအဖွဲ့တွေကိုစုစည်းပြီးမဟာမိတ်ဖွဲ့ဆောင်ရွက်ကြတာတည်င်းတိုင်းမှာတွေ့ကြရောဗောတော်လိုင်းရင်းနယ်ပယ်
ကျဲတဲ့အညာဟာတုံညကနေစခဲ့ရတယ်အချိန်ဤကနေဒီနေ့အချိန်ထိတတိတိစုဖွဲ့လာတာပါတန်တူညီမျှတဲ့ဖက်ဒရယ်ပြည်တော်စုစီခြိတက်တဲ့ခါမှာလဲအချင်းချင်းနားလဲညှိနှိုင်းပြီးငြိမ်းချမ်းစွာအတူလက်တွဲနေထိုင်တဲ့လူသားဆန်မှုတွေနဲ့ခြိတက်ရမှာဖြစ်ပါတယ်အညာဟာဖက်ဒရယ်ယူနစ်ဆင့်မှာဒီစိတ်တက်တွေကိုစ조사တိဆောက်နေကြတာပါဒီလိုဆိုရင်စစ်ရေးနိုင်ငံရေးဗတ်ညီမျှတာတဲ့အညာဖက်ဒရယ်အိမ်မက်ဟာမဝေးတော့ပါဘူးဗျအညာဖက်ဒရယ်ပေါင်ရမည်